ကျောင်းသားကျောင်းသူလူငယ်များဗလငါရန်ပတ်စုံဖွံ့ဖြိုးတိုးတက်စေရန်ရည်ရွယ်၍ပြည်ကြားရေးနှင့်ပြည်သူ့ဆက်ဆံရေးဦးစီးဌာနနှင့်အခြေခံပညာဦးစီးဌာနတို့ပူးပေါင်းကျင်းပသောလူငယ်စကားဝိုင်းကိုယနေ့နက်နက်10နာရီကရန်ကုန်တိုင်းဒေသကြီးတင်ငန်းညို့မြို့နယ်အမှတ်နှစ်အခြေခံပညာထက်တန်းကျောင်းတပြည့်ညိုခမ်းမ၌ကျင်းပပြုလုပ်ခဲ့ပါသည်ရှင်ရှေးဦးစွာမြို့နယ်ပညာရေးမှုဦးသိန်းထွန်းကလူငယ်စကားဝိုင်းကျင်းပရာ၌လူငယ်တွေအနေနဲ့ဒီစကားဝိုင်းကနေအသိဉာဏ်ပညာဗဟုသုတပုံမရရှိစေရန်နိုင်ငံတကာနိုင်ငံဖွံ့ဖြိုးတိုးတက်စေရန်အတွက်အနာဂတ်မျိုးဆက်သစ်ကျောင်းသားကျောင်းသူများသည်အသိပညာအတတ်ပညာနှင့်ပြည့်စုံသည့်လူငယ်များပေါ်ထွန်းလာစေရန်လိုအပ်ပါကြောင်းဗလ၅ရက်နှင့်ပြည်စုံမှသာနိုင်ငံတာဝန်များကိုပခုံးပြောင်းတာဝန်ထမ်းဆောင်ကြမည်။ကျောင်းသားကျောင်းသူအချင်းချင်းယင်းဤချစ်ခင်မှုများတိုးပွားလာစေရန်နှင့်ယဉ်ကျေးလိမ္မာစွာပြောဆိုဆက်ဆံတတ်စေရန်ရည်ရွယ်၍လူငယ်စကားဝိုင်းကိုကျင်းပရခြင်းဖြစ်ကြောင်းပြောကြားခဲ့ပါသည်ရှင်။ဆက်လက်၍လူငယ်စကားဝိုင်းကိုကျင်းပခဲ့ရာအထကနှင့်အခြေခံပညာထက်တန်းကျောင်း Grade 11မှကျောင်းသားမအောင်မြင့်မြတ်မှလူငယ်နှင့်စာပေမောင်ဖြိုးသူခမှလူငယ်နှင့်စာရိတ်တာမောင်သိန်းတန်းအောင်မှလူငယ်နှင့်ကျမ်းမာရေးမောင်စင်မင်းထက်မှလူငယ်နှင့်ဤပညာကျောင်းသူမလင်းလင်းထွေးမှလူငယ်နှင့်ယဉ်ကျေးမှုမအေးကျဲမွန်မှလူငယ်နှင့်အားကစားစသည့်ခေါင်းစဉ်များဖြင့်စကားဝိုင်းဖွဲ့ဦးဆောင်ဆွေးနွေးပြောကြားခဲ့ပြီးပြည်ကြားရေးနှင့်ပြည်သူ့ဆက်ဆံရေးဦးစီးဌာနရန်ကုန်ရှေးပိုင်းခရိုင်ရုံးမှ၂ညွှကြားရေးမှူးဒေါ်လာလနှွယ်နှင့်ဆရာမဒေါ်စောမြတ်မြတ်တွင်တို့ကညှိနှိုင်းရေးမှူးမော်ဒရေတာများဖြင့်ဆောင်ရွက်ခဲ့ပြီးတက်ရောက်လာသောကျောင်းသားကျောင်းသူများကသိရှိလိုသည့်များကိုမေးမြန်းခဲ့ရာဥဆောင်ဆွေးနွေးသူများမှပြန်လည်ရှင်းလင်းဖြေကြားပေးခဲ့ပါသည်အခမ်းအနားသို့ကျောင်းသားကျောင်းသူ450ဦးခန့်တက်ရောက်ခဲ့ကြပြီးပြန်ကြားရင်းနှင့်ပြည်သူ့ဆက်ဆံရေးဦးစီးဌာနမှပြသထားသောမူရစေဝအန္တရာယ်အသိပညာပေးနေရန်ကစားဆောင်နှင့်စာအုပ်စာဆောင်များကိုကျောင်းသားကျောင်းသူများမှစိတ်ပါဝင်စားစွာလေ့လာကြည့်ရှုခဲ့ကြောင်းသိရှိရပါသည်ရှင်။